မင်္ဂလာပါရှင် TV ရန်ကုန် Times 10သတင်းတွေကိုပြင်ဆက်ပေးပါမယ်။ပြည်ရင်းသတင်းပုံအနေနဲ့စားတောက်ဆိုင်တွေကို Parcel စနစ်နဲ့သာရောင်းချမဲ့သတင်းကိုတင်ဆက်ပေးပါမယ်။ Stay at home မှာပါဝင်ခြင်းမရှိတဲ့မြို့နယ်တွေမှာစားတောက်ဆိုင်တွေကိုဒီနေ့ဇူလိုင်လ5ရက်နေ့ကစပြီးတော့ Parcel စနစ်ဖြစ်သာရောင်းချရမယ်လို့နေပြည်တော် COVID-19 စီမံထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီကထုတ်ပြန်ကြေညာလိုက်ပါတယ်။ကော်မတီရဲ့ထုတ်ပြန်ချက်မှာတော့နေပြည်တော်တိုင်းဒေသကြီးနဲ့ပြည်내အသီးသီးမှာရှိတဲ့နေအိမ်တွင်းနေထိုင်ရေး stay at home season မှာပါဝင်တဲ့မြို့နယ်တွေမှာလိုက်နာရမယ့်ညွှန်ကြားချက်ကိုဖော်ပြထားတာပါထုတ်ပြန်ချက်မှာစားတောက်ဆိုင်တွေကိုဇူလိုင်လ5ရက်နေ့ကစပြီးတော့ parcel စနစ်နဲ့သာရောင်းချဖို့နဲ့ဈေးတွေနဲ့ဈေးဆိုင်တွေကိုလည်းနေ့စဉ်အသုံးလိုအပ်တဲ့စားတောက်ကုန်ပစ္စည်းတွေရောင်းချခြင်းမှာအပါကြံကုန်ပစ္စည်းရောင်းချတဲ့ဆိုင်တွေယာယီပိတ်ထားရမယ်လို့ဖော်ပြထားပါတယ်လူစုလူဝေးနဲ့ကျင်းပတဲ့အခမ်းအနားတွေမပြုလုပ်ဖို့စင်တင်တေဂီတာဖျော်ဖြေမှုတွေနဲ့အခန်းတွင်းကာရာအိုကေအနားယူအပန်းဖြေမှုတွေကိုလည်းပိတ်ထားရမယ်လို့ဖော်ပြထားပါတယ်။ဒါ့အပြင်စာသင်ကျောင်းတွေကိုလည်းယောဂါကူးစက်မှုဖြစ်ပွားပါကကျန်းမာရေးဝန်ကြီးဌာနကယောဂါဖြစ်ပွားမှုကိုစုံစမ်းစစ်ဆေးဆဲကာလနဲ့ယောဂါကာကွယ်ထိန်းချုပ်ရေးလုပ်ငန်းတွေဆောင်ရွက်နေတဲ့ကာလမှာကျောင်းတွေယာယီပိတ်ထားဖို့ညွှန်ကြားထားတာပဲဖြစ်ပါရဲ့ရှင်။